နောက်ကွယ်ရင်ရဲ့စပယ်ဖြူနုထွက်ပြေးကျင်လိုက်တာဘဲကိုထွက်ပြေးရမလဲကွယ်ကဘာကြီးကပဲကျင်းလေသလားနှုတ်မေရဲ့လောကကပဲအကန့်အသတ်များလေသလားလောလောဆယ်တော့စိတ်ထဲရှိသမျှလွတ်လွတ်လပ်လပ်ပျော်ပြနိုင်တာဟာထွက်ပြေးကျင်နေဆိုတဲ့စကားလုံးလေးတစ်ခုပါပဲဒါပေမဲ့ဒီစကားကိုတော့နှုတ်မေဘသူကမှပြောရတာမဟုတ်ဘူးကြားယုံကတယောက်ထဲပြောချင်ရင်တော့ကို့ဘာသာပြန်ထိတ်လန့်လို့ပဝင်းချင်းကကြားရင်တော့အံ့အားသင့်ကြမယ်နှုတ်မေဟာနှလုံးသားတာမရှိသူလို့လဲချိန်ကောင်းထင်ကြလိမ့်မယ်ဒါပေမဲ့ထွက်ပြေးကျင်တာကတော့ဘလို့လုပ်ရမလဲအိမ်ထဲမှာရှိနေရင်ပဲဖြစ်ဖြစ်အပြင်မှာရှိနေတာပဲဖြစ်ဖြစ်နှုတ်မေဟာနေထဲမှာလွတ်မြောနေတဲ့ဝါကုန်းတစလိုပဲစိတ်နဲ့ကိုယ်နဲ့ဟာကံမခဲရလားမသိအတိမိတ်စီတွေ့ရင်တော့ပြုံးပြတတ်ပါတယ်ဒါပေမဲ့ဥနောက်ကနှက်ခန်းကိုအမိတ်ပေးနေတာတသက်ပဲစိတ်ထဲမှာတော့ပြုံးဖို့ကိုတော့စိတ်မသက်မသာရှိလာပါရဲ့အချောင်းကြည့်သူတချို့တလေတော့နှုတ်မေကိုတွေ့ရင်ဘလို့များတွေ့ကြလိမ့်မလဲမသိတိတ်တနာစရာကောင်းတဲ့မိန်းမလားဒါမှမဟုတ်တိတ်ညံ့တဲ့မိန်းမလားဘလို့ပဲတတ်မှတ်ကြစီအောင်နော်အချိန်တန်နေတော့နှုတ်မေတယောက်သာအရှိတရားကိုရင်ဆိုင်ရတာပဲပဝင်းချင်းဆိုတာမှတ်ချက်တွေဝေဖန်စကားတွေပြောတာလောက်ပဲတာဝန်ရှိကြတယ်သူတို့တနာရဲဆိုတာဟာတကယ်တော့နှုတ်မီကိုစိတ်သက်သာရစေမယ့်အစားပို့ပြီးတော့တောင်ဝင်လေးပင်ပန်းစေတယ်။ကလေးမျက်နှာကိုလည်းကြည့်အောင်လို့အမေတီတို့ဆုံးမတော်ကနှုတ်မီကပြုံးနေခဲ့တယ်။လောကကိုဘာမှမသိတတ်သေးတဲ့တမီးလေးရဲ့မျက်နှာကိုနှုတ်မီမကြည့်ရတာမကြည့်ရတာမင်းမသိဘူးနော်။တမီးလေးပြုံးလိုက်ရင်ရင်နာလိုက်တာလောကကိုအခုမှစူးစမ်းတော့မျက်လုံးလေးတွေကကြည်လဲလို့အပြစ်ကင်းလာတဲ့မျက်နှာလေးကိုနှုတ်မီမှာရှင်မဆိုင်ရဲ့ဖြစ်ရတယ်တကယ်တော့နှုတ်မီမှာဘာအပြစ်မှမရှိပါပဲအပြစ်ရှိရဆိုရင်တော့တမီးလေးကိုလောကရဲ့ခေါ်ပလာမိတဲ့အပြစ်တစ်ခုပဲရှိပါတယ်တမီးလေးကိုနန်းရှုံးမိရင်နှုတ်မီအဖို့လောကကိုခဏမေးလျော့သလိုပဲတမီးပါပြင်ကနူးညံ့တဲ့အထီးတည်းလေးတမီးရဲ့လမ်းလေးတွေဟာရှင်ကိုတခဏတော့ကြည်နူးနှစ်သိမ့်စေတယ်နှုတ်မီရဲ့တခုတည်းတော့ထပ်ပေါက်ကလေးဘလို့ပဲစွန့်ခွာထွက်ပြေးခြင်းနဲ့ဆိုဦးနော်နှလုံးသက်ပုတ်တစ်ခုလိုကြိုးတစ်ချောင်းလိုနှောင်ငင်ထားတဲ့ဒီမျက်နှာလေးကနှုတ်မေကိုတုံဆိုင်စေတယ်ခြေလန်းတွေကိုတွန့်ဆုပ်စေတယ်မာနကိုမေ့လျော့စေတယ်နောက်ဆုံးတော့စိတ်နှလုံးနာကျင်လုံးတဲ့အခါတယောက်ထဲငိုချဖို့ကြိုးစားခဲ့ဘူးတယ်ဒါပေမဲ့မျက်ရည်တစ်ပေါက်မှမကြတတ်တော့တာအံ့ဩစရာနှုတ်မေမငိုတတ်တော့ဘူးလားဒါပေမဲ့မဟုတ်သေးဘူးနှုတ်မေလည်းလိုပဲစိတ်နှလုံးနူးညံ့တဲ့မိမသားပဲငိုတတ်သေးတာပေါ့ငိုခဲ့ဘူးတာပေါ့လုံခဲ့တဲ့6လတုန်းကတော့တန်တရားမိဘတခုလွင့်စင်ကြလာတဲ့အခါနှုတ်မေငိုခဲ့ရတယ်။အဲ့ဒီနေ့ကနှုတ်မေရဲ့မွေးနေ့။အရင်ကမွေးနေ့ရဲ့ဘာရဲ့တိတိမမတ်မရှိခဲ့ပေမဲ့အဲ့ဒီတုန်းကတော့အသက်30ပြည့်တာမို့ဘာရဲ့မဟုတ်ပဲမှတ်တိုင်တခုလို့သဘောထားခြင်းနဲ့အထိမ့်မတ်တခုခုပေါ့လေ။ဘသူနဲ့ဘယ်ဝါနဲ့ရဲ့မဟုတ်ပဲတမီးရဲ့မောင်ရဲ့ပါတဲ့ညသာစာဝဲလေးဖြစ်ဖြစ်လှုပ်ချင်ခဲ့တယ်။ဒါပေမဲ့မောင်ကတော့ကျုံမပြောခဲ့ဘူးအဲ့ဒီနေ့ကအိမ်မှာမောင်ကျက်ကျက်တဲ့ဟင်းလျာတွေကိုနှုတ်မေကိုယ်တိုင်စီစဉ်နေညစာကိုဖွဲ့ဖွဲ့ရရလို့ဆိုရအောင်အသေးစိတ်စီစဉ်ထားတယ်တိမ်လုံးလေးအလှဆင်တန်ရှင်းတွေလှုပ်လို့နှင်းစီပန်အနီကလေးတွေတောင်အခန်းတောင်းကစပွဲပေါ်မှာပန်းအုပ်ရှင်နဲ့အလှဆင်လိုက်သေးတယ်ညနေရဲ့နှုတ်ဆက်နေကြီးကအဲ့ဒီပန်းအုပ်ကလေးပေါ်ဖြာချနေတာကိုကြပြဆန်းနေလို့အဲ့ဒီနေ့မှာနှုတ်မေပြင်ဆင်ထားသမျှကိုသမီးလေးကလက်တပြင်းပြင်းနဲ့မို့တဟဲဟဲလှုပ်ခဲရသေးတာကိုလည်းအခုထိမှတ်မိနေတယ်။နာယီကအဲ့ဒီနေ့ကတော့ဘယ်တော့မှမချစ်ခဲ့ဘူးထင်ပါရဲ့။ညနေ9နာရီခွဲပြီးဆိုကြတဲ့ကနာယီကိုတတိယတိုင်းကြည့်နေခဲ့တာ။တမီးနစ်ကိုတချိန်တောင်ကြည့်ခဲ့မိသလားမဆိုနိုင်ဘူး။အဲ့ဒီနာယီလေးရဲ့လက်တန်းတရွရွသွားနေတာနဲ့အမျှနှုတ်မေရင်ခုန်နေတယ်။မောင်ကနှုတ်မေမွေးနေ့ကိုမေ့နေမှာပဲ။ယောက်ျားတွေဟာဘယ်တော့မှအမှတ်မထားတတ်ကြဘူးမဟုတ်လားဖေဖေနဲ့မမေကလည်းမမေကသာနှုတ်မေမွေးနေ့ကိုမှတ်မိတတ်တယ်မောင်လေးဆိုလည်းဝေလာဝေးဇူလိုင်လလို့မှတ်မိတာတောင်ကျေးဇူးတင်ရတယ်အေးနှုတ်မေရဲ့မောင်ကတော့ဇူလိုင်လဆိုတာတော့မှတ်မိမှမထင်ဘူးမင်္ဂလာသက်တမ်း၄နှစ်ပြည့်တဲ့နေ့တုန်းကလည်းဒီလိုပဲညသာစားပွဲလေးနှုတ်မေလုပ်ခဲ့သေးတယ်မောင်ကပြန်လာတော့အံ့ဩနေလိုက်တာအေကန်တစ်ခုလုံးလင်းချင်းလှပလို့စာသားဖွဲရတွေကလည်းထမင်းစားကမ်းမှာစုံစုံလေးလေးမောင်ကပြုံးပြုံးရွှေရွှေနဲ့ပြီးတော့ဇဝေဇဝအမှုရနဲ့ဒီနေ့ဘာနဲ့လဲလို့နှုတ်မေမေတော့ရဲတယ်တောက်ချန်နေဆိုတာကလွယ်ပြီးမောင်ဘာမှမမှတ်မိဘူးကွာစိတ်လည်းမစိုးနိုင်အောင်လို့ဖြေတော့နှုတ်မေမှာဝ
ဝမ်းနေစိတ်ကတဖက်ဒေါသစိတ်ကတဖက်ဒါပေမဲ့လေဒါကသူတို့တဘာဝပဲလေလို့ဖောက်တွေးလိုက်တော့စိတ်ချမ်းသာတာပဲမောင်ကနုမေမျက်နှာကြည်လင်လာအောင်သမီးလေးနဲ့လှည့်ပတ်ချောင်းမောက်ခဲ့တာလေပါတာပေါ့ထားပါတော့အဲ့ဒီနေ့ကိုတော့နုမေမိထားခဲ့ပါပြီအခုကတော့မွေးနေ့မဟုတ်လားမောင်မမေးလိုက်မယ်လို့နုမေမမျှော်လင့်ခဲ့ပါဘူးတခုခုလှုပ်ချင်ရင်ကြိုတင်အသိမပေးပဲလှုပ်တဲ့တဲ့ဒလေးအတိုင်းသာလ
ချိန်ပန်းနေတခုဆိုတာမှန်းဆမိလိမ့်မယ်တွေးတဲ့ရင်တော့နုမေမွေးနေဆိုတာတန်တီလိမ့်မယ်ရေတံနေနဲ့အသက်ဝင်နေတဲ့အေကန်းလေးဖမင်းစားကန်းလေးကိုမြင်အောင်ရင်နုမေကတိတ်သချင်းတွေတင်းကြီးနေပြန်မတွေးချင်ရင်တော့တခါတလေအတွေးရောက်မိတိုင်းအဲ့ဒီညနေခင်းကမြင်ကွင်းတွေကိုနုမေပြန်မြင်အောင်နေတော့မယ်အေကန်းမှာတမီးလေးကိုအဖော်ပြူရင်နာယီကိုမကြခဏမောချိနေခဲ့တာတိုက်ခန်းလှေကလေးတွေပေါ်နင်းထက်လာတဲ့ခြေတန်းတိုင်းကိုနားဆင်နေတာတကားခောက်တံကိုစောင့်နေခဲ့တာတခုချင်းကိုအသေးစိတ်မမိနေတဲ့မောင်ပြန်ရောက်လာတဲ့အချိန်မှာစာတောက်ဖွဲရတွေအကုန်အေးဆက်လို့နေတာကိုလည်းမမေ့ဘူးအဲ့ဒီညနေကတွေ့ရတဲ့မောင်ပြုံဟာအပြစ်ရှိသူတွေပြုံးတတ်တဲ့အပြုံများလားမောင်ကလိန်ညာတဲ့အဖြစ်တခုပေးလိုက်မယ်လို့နုမီချင်းခဲ့ပေမယ့်မောင်မလိန်ခဲ့ဘူးညာစားဖို့ဖိတ်ခေါ်ဖို့နောက်ကျရတယ်ဆိုပါလားကွယ်အဲ့ဒီစကားကိုပြောပြတော့မောင်မျက်နာကိုနုမေငင်းနေမိတာအသက်တောင်ရှုမိရလားမသိဘူးလူတွေဟာကြည်နိုးစရာနဲ့ဒံယာဘာကိုပို့ပြီးမှတ်မိတတ်ကြပါသလဲနုမေကတော့ဒံယာကိုပို့ပြီးအမတ်ရတတ်တယ်စိတ်ထဲမှာတော့အမြင့်တွေတဲ့အထိဒံယာကိုတင်ထဲကြတတ်တယ်အဲ့ဒီနေ့ကလည်းဒံယာကိုနုမေတင်ထားလိုက်တယ်မောင်ကွယ်ရမှာတိတ်တဆိတ်ကြမိတဲ့မျက်ရည်တွေကိုလည်းတင်ထားလိုက်ရတယ်။တကယ်တော့နုမေရဲ့ကြည်နူးရှင်တန်ရတဲ့ဘဝတစားစားမျိုးရော်လာတော့မယ်ဆိုတာအခုမှရေးမိရတာလည်းမဟုတ်ဘူး။မကြသေးဘူးမကြသေးဘူးလေ။ဒီနေ့ຫນွေဦးရဲ့တခုတော့ညတော့ကလေ။မောင်နုမေကိုကြုံမပြောပဲအိမ်ပြန်နောက်ကျခဲ့တယ်။ပုံမှန်တော့နောက်ကျမယ်ဆိုကြုံပြောနေကြမဟုတ်လား။ညနေပြန်နေကြအချိန်ပြန်ရောက်မလာတော့နုမေဘလောက်ညှော်ခဲ့ရတယ်လေ။သမီးကထမင်းခွန်ပြီးကိုကတော့ထမင်းမစားပဲစောင့်နေခဲ့တာတဖြည်းဖြည်းအမောင်ဦးကရောက်လာပါရောပဝင်ချင်းမှာမီးလင်းတွေလင်းချင်းနေပြီညာချမ်းကလည်းအသက်ဝင်စားပြူလာပြီဒါပေမဲ့မောင်ကပြန်မရောက်သေးဘူးလေရောက်မရောက်တော့လဲည9နာရီကျော်ခဲ့ပြီတမီးတော်အိမ်နေပြီအဲ့ဒီညကမောင်ကိုတကားဝါမှာတွေ့လိုက်ရတော့ကစိတ်ထင့်သွားခဲ့တာကိုအခုထိမှတ်မိနေတော့မှာပဲဘယ်လိုခံစားမှုမျိုးရတော့မပြောတတ်ဘူးမောင်ပုံစံဟာကိုတကြိမ်ဖျားပြီးပြန်ပြောက်စတော့ကလိုပဲအားမရှိတော့သလိုပဲတခုခုကိုမိပြီးရိုင်းချလိုက်တော့မလို့ပဲနုမေကိုချိနေတဲ့အခြေကတမျိုးအကဲခတ်ဖို့ပြင်းတော့မှပဲမောင်းမျက်နှာမှာအပြုံးကဖြတ်ခနဲထင်လာတယ်ဆော့ဆော့ကအမူရပြောက်ပြီးအိမ်ကိုပုတ်ပုတ်ပွားပွားပြန်ရောက်လာတဲ့အိမ်တော်ဦးစီးဟန်သာရှိတော့တယ်ထမင်းပွဲပြင်လိုက်မယ်ဆိုတော့မောင်းကမစားတော့ဘူးတယ်ဒါနဲ့နုမေတယောက်တည်းညသာစားတော့တာပဲထမင်းအထူစားဖို့စောင့်နေရကမင်းစားနောက်ကြရတဲ့နုမေကိုမောင်ကအားနာစကားတခွန်းဆိုဖို့မရဘူးတကယ်တော့မောင်ပါကမှစိတ်ဝင်စားနိုင်တယ်လို့ဖြစ်နေတယ်ဆိုတာအဲ့ဒီတုန်းကနုမေမသိခဲ့ဘူးပေါ့လေဒီနေ့ကျုံမပြောပဲထူးထူးခြားခြားအင်းပြန်နောက်ကြပါလားမယ်ဘယ်ကိုသွားနေလို့တော့လို့နုမေကမေးရုံမေးစင်မေးမိတယ်လေးစိတ်သွားလို့ပါနုမေရဲ့မောင်လှမ်းပြောမလို့ဒါမပြောမိဘူးမောင်ဖြေစကားကိုကြားတဲ့အချိန်ထိလဲနုမေကခက်အေးအေးပဲကော်ဖီနှစ်ခွက်ကိုဖြော်ရင်းကမောင်ကိုတစ်ချက်လှမ်းကြည့်မိတယ်။မောင်ကအေဂန်နဲ့ကဆိုပါပေါ့မလုံးမရှက်ထိုင်လို့ဒီတော့မှနုမေမျက်မှောင်ကျုံမိတယ်။ရှေးကတီဗီကိုငေးနေတဲ့မောင်မျက်လုံးတွေဟာတကယ်တကယ်တော့ဘာကမှမမြင်တော့တဲ့မျက်လုံးတွေလိုပဲ။တက်ပြင်းတစ်ချက်နှစ်ချက်ရှိုက်လိုက်သလိုပဲ။မောင်ဘာဖြစ်နေသလဲ။မောင်မပြောတာကိုမဆက်စုပဲနေနေကြ။နုမေကမိခုံးကိုရင်ထဲမျိုးသိရင်ကော်ဖီခွက်သာကမ်းပေးမိတယ်။ကော်ဖီခွက်ကိုလှမ်းယူတဲ့မောင်လည်းနဲ့နုမေလက်ကထိခတ်မိတယ်။ဖေယားလက်တွေကအေးဆက်လို့ပါလားကွယ်။နုမေကော်ဖီခွက်ကိုစပွဲပေါ်တင်ရင်မောင်ကတီးတိုးခေါ်တယ်။မောင်အတန်ဟာအဝေးကပြက်လွင်လာသလား။ဘာကြောင့်မှမသိနုမေရင်တိတ်တိတ်ခုန်လာခဲ့တယ်။သူနဲ့သူ့မေရန်ကုန်ကိုအပြီးပြောင်းလာတယ်သိလားနုမေ။ကိုဒီညနေသူ့ကိုတွားကြိုခဲ့တာ။အဲ့ဒီတခဏမှာနုမေလက်ထက်ကခွက်ကလေးလွတ်ကြတော့မလို့ပဲလူကလည်းရိုင်းနေတော့မလို့ပဲနုမေအဖြစ်ကဘယ်လိုဥပမာပေးရမလဲဆိုတော့မထင်မှတ်ထားတဲ့ခဏမှာ
လက်သီးပုံအထိုးခံလိုက်ရသလိုပဲနုမေဟာအတက်မဲ့နေသလိုမျက်လုံးတွေနဲ့မောင်ကိုငေးနေကြတာအတော်ကြားတယ်။မောင်ကတော့နုမေမျက်လုံးတွေကိုရင်ဆိုင်မကြည့်ဘူး။ကော်ဖီခွက်ကိုသာငေးနေကြတယ်။အိမ်မက်ဆဆန်ကာလာတွေကိုဘလို့ဖြတ်တန်းခဲ့ပါလေ။အခုနေပြန်တွေ့တော့လဲစိတ်နှလုံးပျော်ညံ့တဲ့တာမန်မိန်းမတစ်ယောက်သာဖြစ်တဲ့နုမေဟာတိုက်ဆိုင်လာပြန်တော့စိတ်နှလုံးကခက်မာလာတာပဲ။နေ့ရက်တွေကိုသွေးအေးအေးကုန်ဆုံးနိုင်ခဲ့တယ်။တန်တရားကိုပိုက်ထားရတာတောင်ခက်ပြုံပြုံမင်းမောင်ကတော့ပြုံးနေတယ်ပဲထင်လိမ့်မင်းအချစ်ဦးကိုမမေ့နိုင်တဲ့မောင်ပေါ်တဏှာစိတ်နဲ့ချစ်မိတာဟာအခုတော့လဲကျင်းစာဖြစ်ခဲ့ပြီမောင်ကိုနုမီကစချစ်ခဲ့သလားအေးလေနုမီကစချစ်ခဲ့တယ်ပဲဆိုပါစို့မောင်ကလက်ကမ်းလာတော့လက်ပြန်ကမ်းမို့တစ်ချက်တောင်ဝင်မလေးခဲ့ဘူးအချစ်ဟောင်းကိုအချောင်းတိုက်ဆိုင်တိုင်းမောင်တိတ်တခိုးတတတတ်တယ်ဆိုတာချစ်သူတတန်းနည်းနည်းရလာတော့အလိုလိုသိလာပါရဲ့ဒါပေမဲ့နုမေနားလည်ပေးခဲ့ပါတယ်။မောင်ကစိတ်ကူးရင်တဲ့သူ၊နုံညံ့သူပြီးပြီးအချစ်ကိုတတ်မိုးထားခဲ့သူမဟုတ်လား။မောင်တို့ဟာအချစ်ဆုံးတငယ်ချင်းဘဝကနေချစ်သူဘဝကူးပြောင်းခဲ့သူတွေဆိုတော့တန်ရုံးစင်ကကျိုးနဲ့ချီနှောင်ထားလို့ခိုင်မာခဲ့လိမ့်မယ်။မောင်မိခင်ကသဘောမများလို့သာခွဲခွာကြရသည်ဆိုတာဟာလဲဇလန်းပုံမြင်တွေလို့တနာစရာအတီးမဟုတ်လား။အချောင်းတိုက်ဆိုင်ရင်တတိမရပဲဘလို့နေပါမလဲ။တကယ်တော့ကိုနားရှိနေရင်ကိုလက်ကိုမြင်းမြဲကြိုက်ထားရင်တော်ပါပြီလို့နုမေကပိုချစ်တဲ့သူပြပြီးတွေးခဲ့တယ်။ဒီလိုနဲ့ပဲနုမေဟာတိတ်နားလဲပြီးတဲ့ချစ်သူဘွားကနေတိတ်နားလဲပြီးတဲ့ဇနီးတဲ့ဘွားကိုရောက်လာခဲ့ပါတယ်။အခုတော့လေနုမေရဲ့နားလဲနိုင်စွမ်းကိုမောင်ကယုံကြည်အားကိုးဟန်တူပါရဲ့။အချစ်ဟောင်းနဲ့ပြန်ဆုံတာကိုတော့နုမေကိုဖွင့်ဟပြောပြတယ်။တငယ်ချင်းကတယောက်တည်းဘွားကိုရင်ဆိုင်နေရတဲ့အခိုင်မို့အကူအညီတွေလိုအပ်လာတဲ့အခါတော့ကုညီပြရစီတယ်။မောင်တို့ယူသားတာကိုယုံပါတယ်။နုမေကခေါင်းသာညှိပြီးပြုံးပြခဲ့တယ်။နုမေဘက်ကလာရောလုံးလို့ပဲမောင်ဟာခြေလန်းနေတလန်းချင်းရှေ့တူလေသလား။သူကသမီးလေးကိုတွေ့ပူခြင်းလိုတယ်လို့ပြောတဲ့တည်းမှာနုမေရဲ့မျိုးသိတတ်မှုနားလည်မှုတွေဟာအရင်ပြောကြသွားခဲ့တယ်။ယုတ်တရအော်ဟစ်ခြင်းစိတ်တွေလည်းလဲချောင်းတွေကအလူအယားတိုးထွက်လာသလိုပဲနှလုံးသားကိုအင်မတန်ကြမ်းမာတဲ့လက်တစုံနဲ့ဆုံးရလိုက်သလိုနာကျင်လာတယ်။ဒေါသစိတ်နဲ့စက်ကနေလဲကြည့်တော့မောင်ကမျက်နှာပြက်တယ်။နုမေကိုလည်းတွေ့ချင်တာပါ။ဒါပေမဲ့နုမေကတွေ့ချင်မှမထင်လို့မောင်ဘာမှမပြောခဲ့ဘူး။သမီးကိုတော့တရက်ခေါ်လာမယ်ပြောထားတယ်။နုမေသူ့ကိုတွေ့ချင်တယ်။နုမေကို့အတန်ကိုတော့ကိုပြန်ထိတ်လန့်သွားတယ်။အေးဆက်ဆက်ကြမ်းရှာရှာလဲချောင်းကိုအနိုင်နိုင်ဖြစ်လာတဲ့အတန်လား။ဒေါသကိုမြှချလိုက်ရလို့ခုလူခုလူဖြစ်သွားတဲ့အတန်လားဟဲ့အင်းမသိတော့ဘူးနုမေတိတာကမောင်းမျက်နှာကိုစစ်စစ်ကြည့်နေတဲ့အခါစဉ်းစားမိတာတခုတည်းပဲရှာဖွေမိတာလည်းတခုတည်းပဲမောင်းမျက်လုံးမှာနုမေအတွက်အရေးကလေးများကြံသေးသလားမကြံတော့ဘူးလားမောင်းစိတ်မှာနုမေရှိသေးသလားမရှိတော့ဘူးလားမောင်းမျက်နှာမှာကြုံရခတ်တဲ့အရေးကလေးဖြစ်သွားတော့နုမေမျက်နှာလွှဲလိုက်တယ်ဒီလောက်ဆိုဒီမေကွန်းအတွက်အဖေကိုနုမေဆောင်မို့မလိုတော့ဘူး။သမီးကတော့ဘာမှမသိတတ်တဲ့ခလေးငယ်ပြီးပြီးနုမေအပေါ်ကုတ်ကက်တွေ့တက်လာလို့ထွေးပိုက်ထားလိုက်ရတယ်။အဲ့ဒီနေ့ကနုမေပြန်ပြီးသွေးအေးတင်းနေသွားတော့တာသမီးလေးကြောင့်များလားလို့နောက်မှပြန်တွေ့ရတယ်။မောင်ကိုအော်ချင်တာတော့မအော်မိဘူး။စကနာထိုးချင်တာတော့မလုပ်မိဘူး။မျိုးချရပါများတော့လေရှင်ဘတ်တစ်ခုလုံးအနာရီနဲ့တင်းကျပ်ဆိုးနေလာတယ်။သမီးလေးကိုတင်းတင်းဖက်ရင်မောင်ကိုကြောက်ခိုင်းရတယ်။ဒါကိုမောင်ကမလျှော့ဘူးနုမေသူနဲ့တွေ့ချင်တရက်အိမ်အလဲခေါ်တာပေါ့သမီးလေးကိုတော့ဒီပတ်စန်ဒီမောင်သွားပြင်ခေါ်သွားလိုက်မယ်နော်လေနုမေမောင်ကိုလှဲ့ကြည့်တယ်ပြီးတော့ကို့ဘာသာတော့မသိလိုက်နိုင်ပဲဟဟပပရဲမိတယ်ရဲတန်ကတော့ခြောက်ကကနိုင်မလားပဲမောင်နုမေမျက်လုံးတွေကိုရင်ဆိုင်မကြည့်ရဲတလို့မျက်နှာပြည့်ပြန်တယ်ရဲတန်တွေကိုတော့ထိတ်လန့်နေလိမ့်မလားနုမေရဲတာကိုရဲလို့မရထထလို့ရဲမိတယ်တရားရီတော့တိမ့်ထားမိရယ်ဆိုတာရဲရင်နဲ့ကို့ဘာသာသိနေတယ်။သမီးကမျက်လုံးလေးတွေဝိုင်းပြီးအမေကိုငေးနေတာမြင်မှအရဲကိုရက်လိုက်ရတယ်။သမီးကိုခေါ်သားစရာမလိုပါဘူး။မောင်ကိုသူတွေ့နေတာပဲ။မောင်သမီးကမောင်နဲ့ချစ်ဆွတူတယ်လို့လားပြောပြလိုက်ပါ။မောင်မျက်နှာကိုသူကြည့်စီပေါ့။မောင်မျက်နှာပြည့်ရင်းနေရဲသွားတော့နုမီရဲ့တရားကတဆစ်ဆစ်နာလာတယ်။ကြောက်ခံခဲ့တဲ့နောက်အခန်းထဲမောင်ဘလို့ကြံခဲ့တယ်လည်းမသိ။ရန်နာမှာတမိကိုပွေးဖက်ချောင်းမြူရင်နုမင်ငိုချင်လာတယ်။ငိုချလိုက်ရမလား။အဲဩစရာကောင်းတာကစိတ်ကိုလှုပ်ပေးလိုက်ရင်တော့မျက်ရည်တစကျမယ်မထင်ဘူး။
นุ่มยังไม่ยืดเลยไปเอาตัวเลยนี่สุราขันจะเจอเช่นสิละนุ่มไม่ตีบุพงกว่ากูจริงๆจะใกล้ท้ายงานุ่มไม่ยืดจะเจอไหนทำไมจะพักกันตั้งยังไงสิบุไม่ยามาสู้ใจเนี่ยตัวบุลูชาเราก็ทิ้งยาเลยนุ่มไม่ยืดแต่งกูปุ๊บปั๊บไปเลยตัวก็ทิ้งมาไว้เอ๊ะเฮ้ยไอ้ที่เอาเชียงกูยังไม่ไปเลยนี่จุยาตุ๊บบ่งาจุยาจะขายสูงยิ่งที่ลูกไม่เปล่าบางนุ่มยังงาก็ ไอ้ลุงมิวน่ากลัวมาพี่นี่ยาเราไม่ใช่บุ๋ยทำไมไม่อคุกับพี่บุลูตลาลุเลยตัวจี้อะไรยืนนิ่งตลาลุงาจุยอะไรต้องจีนเราชีวิตต้องจีนพงกว่ากูรอยาวยันลูกชายไล่มีเราไม่รู้เว้ยนั่นลงกันเลยเจ๊กเน่คงสาวเน่ไอ้เดียวก็แค่ชั่วชั่วสูงาเราถ้าบอกไม่มีบุระก็นั่นสายเน่ไอ้เจ้าอยากจะคุยกับเราหนูไม่ตั้งก็แค่พ่อบอกไปเลยแต่เงี้ยจริงก็ยังจีนนี่เล่าไปเอ้ เฮ้าไปเลยจะโดนชกไปเลยปัตมาร์กาลงกาวาจูลาเบนี่เฮ้ช่วยกงพี่มาจุยละน้าน้าเข้าสโลงการอมีนิกงกาสิดีมามาเอริมารองาสิเธอจะมีเว้ที่ฮากาเลกเลยตรงโลมีอุตมิกาพิสิจุยเลเลยช่วยเธอโลตุโรสิวันนี้ปงฮางาบลูพี่อ้อมเลยเฮยินนี่นูทินี่เลยจังนุ่มเลยกาเกบยาริซารีโบเอเมจันเซียทัดดัมตุมูลามดีมีกุ้งโกปงพ่อพี่อ้อมยามยา พอตัวลาเบนิกามองกามอาบุลูพี่เกล้ากูตัดยาเลยนุ่มเอกาเลยเอรินิกาพยายามตัวเจเนลูพี่เกมีดีราเวคาราโนอาคาดิเอจีนุ่มเอกูรายลุมยาลูตัวลิมชีเวชายาตาตัวระดาเอรินิการอพยายามบุตัวโบใจจงมีเลยมองกามอาบุสโลงกาเลยนุ่มเอทุรุทุรุมาด้วยมือบุเลยเอียงกาเลยดีลูเวเอลเลอร์เต็มมีอะไรข้าส่วนนุ่มเอเยตมีเยฮะ อันนี้ลูน้าสูบยาจะดามเอาละนุ่มไม่จะดอมาแซมุอะคุลูมาตีลายยาเกะทีมาแซมุสูยามลาเวอันนี้ก็พงกูไปลูชาลัยมีดเลยไปลูเรศเบียวมีเลยนุ่มไม่มามีดอบุลูกาเลยว่ากงสายลูลุยมีอันนี้ดเลยนุ่มไม่เย่ไม่จะเป็นสุยากาบาบาเลยน้าสงนอเลยนุ่มไม่หาเอ็งนี่เลยแต่ไม่เลี้ยบีกูดาชาวเขยาเลยป้าเบียนนุ่มเลยกูนุ่มไม่มาเลยสุยงาคูนายาเลย อะไรอะใครแต่งลีกาตานุ่มเย่แกจริงอะพี่ลิมละแต่ยาการอจะเสียหน้าในเราไม่สุราเนี่ยสิส่งไม่ทันเลยแต่มีป้าเปลี่ยนลีบอนักข่าวพี่แกทันเลยใครมาเราติดตามในวันเลยไม่มีเงินอะไรมีอะไรในการอนุ่มเย่เชิงชมมุมเหมือนเนี่ยลีเน่จูลุยบาตัวตลอดไปไม่มีเงินมาเขาเลยเดียวรู้เขาทุบงูมีเลยนุ่มเย่พาเราอย่างไรไม่มีนุ่มเย่พาเราอย่างไร แต่มีเราดูกาเช็คเห็นในตาโลและถ้าแกดูอปอตาเดียวรู้ตัวว่าเช็คเห็นไปแกเลยไม่มีกูอาณาตนาวายอปูเลยมาเป็นเจ้ามาบุทำไปไม่เมาหนูอาจารย์อาศัยส่งตีลีเลยเมาไม่กาไม่ชีรอกูหนูไม่ไปดูกูใจไม่ยามเลยมาแค่สานในเนื้อสูนอใจเดียไม่มีไปพิลาเลยไปไปเชื่อมาไปเปลี่ยวมาสู้จีน่าเจ้าไม่มีไปหนูไม่เองกูเช่าลากันเลย อันนี้ก็ยังพูดยังโมบางก็เอ็งมั่งใช่เปล่าไม่ใช่มาหนูไม่พามาสู้ลุลุลล่ะพี่น้อยเนี่ยนี่ท้าบ่ท้าไปไม่หนูไม่ยังยิ่งหามองเจ้าน่าจะรู้เชื่อมีอะไรสักเล่าหนุ่ยหาไปลุลุ่มพี่กูมาเลยสักเล่าซ่ามีอะไรด้วยตาตื่นตื่นสีจ้าละกันเลยน้าสาวน้องไม่มีกูพี่ยามีเลยสักเล่าหนุ่ยหาอาศัยเส้นใจเลยละเชื่อหนังนี้ละเราไม่ตีไหนหนอบุหนูไม่หามีอะไรสีจ้างจ้าในเรื่องจ้ากันไป มองจ้างพี่ยามีเลยนุ่มีจ้าวหน้าวารุณเลยก็เลยนี่เดี๋ยวมองจะเล่นหาพี่ชายก็เดะเอ็งเช่นสุราไม่มีน้าเลยเด้อละแต่เพียงใช่แต่เดี๋ยวฉันเนี่ยดูนุ่มีเอ็งกังกูยืนยันจะตายตายเลยเด้แต่มีพาลมเลยมันเส้นอะไรเราไม่มีตัวเราคู่เช่นที่ชูตาจ้าเลยสุราแต่มีอย่างมาเลยสักหน้าตาทอมีเป็นไหมคู่เช่นที่แต่มีตัวกูอย่างมาเลยไม่มีทำไปไหมจะเช่นกับพัตเตอร์เคบูเรตุเนียอะคู่โลมาจ้ามาจ้า ด้วยเจ้าพี่นี่ละกูรอแต่มีมาแค่สานายมูมาแค่สานายน้องมูตัวรู้มาแต่มีไรไม่มีเลยแต่ย้อนเส้นเดิมอยู่ชีเรียไม่มีนุ่มมีจะใช้ใช้ยังสับย้อนเจนสกาเรโกมีตัวยาเลยนุ่มมีเย่ต่อการอภูฮาไม่มีกูกูเสียไปละไม่มีเมียนาโยลี่อะไรอะค่ะนุ่มมีเสียงกังพี่อาเปียเน่ไม่มีกูแล้วเขามีเลยจริงกูนางได้ยาละเลยแต่มีพาลูเชนเลยสุราเวไม่มีกูเปล่าไม่มีเมียนาหนูก้านุ่มมีกูจริงจริงนานางงมูจิลู แต่มีที่ใจเลยยิ้มนิดหน่อยบุเอ้ยรอก็เชื่อมูที่ด้วยนี่เวลาที่เราเล่นพี่บุแต่มีเอ๋
တခုခုကိုစောင့်ဖြတ်ခြင်းနဲ့ကလေးမျက်နှာကိုကြည့်ဩတမီကလေးအိပ်ပျော်နေတဲ့အခန်းစီလမ်းမြော်ကြည့်တော့နူးမရေရင်ဘက်ထဲမှာစက်ခနေနေတယ်အကောင်းဆုံးကတော့ကိုယ့်ဘက်ကလိမ်ပါပါစေဘယ်တော့မှမကြမ်းတမ်းမိစေနဲ့တစ်ဖက်ကိုတိုးဖို့မဲ့အပြုတ်မှုမျိုးတမီမလုံးမိစေနဲ့တခုခုဆိုမမေကိုပြောမစောင့်ဖြတ်ခင်မလုံးမိခင်မမေကိုပြောနူးမေကောင်းကြီးလိုက်တယ်မျက်ရည်တုံရင်မမေရင်ဝင်တဲ့ခိုးနေရကတိုးထွက်လိုက်တယ်မေမေမျက်နှာကိုစူးစိုက်မိတဲ့အခါမိခုံတစ်ခုကနုမေရင်တွေကယုံထလာတယ်။ဒီလိုမျိုးဆုံးဖြတ်ရခတ်တဲ့အချိန်မျိုးမိမတိုင်းကြုံရတာပဲလားမေမေ။မေမေရောလို့ထည့်ပြောလူစဲစဲစကားကိုနုမေရက်လိုက်တယ်။မေမေကပြုံးတယ်။မေမေမျက်ဝန်းမှာအတိယခတ်တဲ့အရေးကလေးဖြစ်ပြတယ်။နုမေရဲ့မိခုံကိုမေမေကနှုတ်ကမဖြေဘူး။မေမေရဲ့အတန်တိတ်အဖြေကိုပဲနုမေငင်းနေကဲမိတယ်။ထွက်ပြေးကျင်လိုက်တာဘဲကိုထွက်ပြေးရမလဲကွယ်ကဘာကြီးကပဲကျင်းလေသလားနုမေရဲ့လောကကပဲအကန့်အသတ်များလေသလားတဖြည်းဖြည်းငင်းတလာတာနဲ့အများနုမေရဲ့ရင်ခုန်သားဟာတတိတ်တိတ်တိုးလို့ကျေလောင်လာတော့တယ်ဆင်းလုံရှောင်မှုကနေနာကျင်မှုစီကူးပြောင်းစပြူတယ်နှလုံးကတဆက်ဆက်ခုန်တာနဲ့အများလက်ချောင်းလေးတွေကတုံရင်လာသလိုပဲအသက်ရှူတန်းကလည်းမမှန်တော့ဘူးဘာဆက်လို့ရမလဲနုမေဘာဆက်လို့ရပါမလဲတမီစက်မခံစားနိုင်တော့ဝင်မေမမေကိုတတိယစိတ်ကလေးလှုပ်လှူလာတော့နုမေမျက်ရည်ဝဲရတယ်။တနေ့ကတည်းကမမေဖြောင်းပြစကားတွေကိုခေါင်းကြီးလက်ခံခဲ့တဲ့နုမေဟာဒီတညမှာတော့ကိုယ်စိတ်ကိုယ်ကိုမနိုင်တော့ဘူး။ဘလို့ပဲဖြည့်တွေးသည်ဖြစ်စေနောက်ဆုံးမှာတော့လှုပ်ရလေချင်းဆိုတဲ့ပူရာမှာပဲအဆုံးသတ်တော့တယ်။နာကျင်မှုကိုသာတလိမ့်လိမ့်တက်လာစေတော့တယ်။နေ့လယ်ကလေးကတရှင်ရှင်ပူနွေးလာတဲ့ခန္ဓာကိုယ်ဟာအခုညမှာလဲအပူကရော့မသွားဘူး။ကောင်းတဲ့ကအုံခဲနေတာကခံရခက်လာတယ်။နုမေဖြားနေပြီ။စေးကလေးတစ်လုံးနှလုံးလောက်တောက်ပြီးစေးကန်းစီတော့ခြေဦးမလဲခင်မိဘူး။စေးကန်းတော့မှပဲနေလေစီကတွေးခဲ့မိတဲ့အတွေ့ဟာညနေခင်းလေးရောက်တော့ကြက်ပြက်ငက်ပြောက်ပျောက်တော့တာပဲ။မောင်ကပေါကလိကစေးကန်းတစ်ခုစီရောက်နေတဲ့ဆိုပါလား။မျက်နှာချင်းဆိုင်ပြောရင်တော့မောင်မျက်နှာဘယ်သို့ဘယ်ပုံပြည့်ရွှင်မှာကိုသိနိုင်မယ်မယ်။ဖုန်းထဲမှာတော့မောင်အတန်ကပုံမှန်ပါ။ကိုယ်တိုင်ဖုန်းဆက်ပြောတာကိုတော့ကျေးဇူးတင်ရအောင်လို့နုမေလောင်ပြောင်ရဲမောချင်ခဲ့မိတယ်။သူ့မေရုတ်တရက်မူးလဲလို့ကိုစင်းုံလိုက်ပို့ရတယ်နုရဲ့။သူကတကယ်တမ်းစိတ်ပူနေတာနဲ့လဲဘာမှလည်းမစီစဉ်တတ်ဘူးလေ။ကိုမပါလို့မဖြစ်တော့ကူညီနေရတယ်။နုမေစိတ်မပူနဲ့တော့ကိုစီစဉ်စရာတွေစီစဉ်ပြီးရင်ညပြန်လာမယ်။နည်းနည်းတော့ညှင်းနေမယ်ထင်တယ်။နုမေနေမကောင်းဘူးလေလို့အာကိုတကြီးပျော်ပြခြင်းတဲ့စကားလုံးတွေဟာလဲလေထဲမှာလွတ်သွားပြီလား။ဘာစကားမှအထူးထွေမပြောမိပဲသူဖုံးချသွားတဲ့အထိအလိုက်သိနေနားထောင်နေခဲ့တယ်။ဒီကလေးကနှလုံးကတတိတ်တိတ်ခုန်လုတ်လာတော့တယ်။ဖုံးခွက်ကိုကင်ထားရတဲ့လက်ချောင်းတွေကတော့တဆက်ဆက်တုံရင်လို့ရက်နေတာကမမြဲသလိုအမြန်ထိုင်ချလိုက်ရတယ်။ပြောရရင်တော့ဒီညနေခင်းဟာနုမီရဲ့ရိုးစင်းလာတဲ့ညနေခင်းမောင်များစွာတွေကတခုပါပဲ။သမီးရဲ့ဝေယဝဆတွေနဲ့လုံးထွေးနေရင်ကနေမကောင်းမှုဆိုတဲ့အဖြစ်ကိုတော့မေ့လျော့စားပြူတယ်။စေကန်းသွားချင်စိတ်ကလည်းစောစောကဖုန်းထဲကစကားသံနေနေတယ်ပျောက်ခဲ့ပြီ။သမီးရဲ့တီတီတတာအတန်လေးတွေတောင်မရှိရင်နုမေပုံလဲသွားလိမ့်မလား။ညနေခင်းလိုမြောက်လာလို့ရောက်လာတဲ့ညဟာနုမေအတွက်ပုံမှန်ညချမ်းချမ်းခြောက်ခြားစရာကောင်းလာပြန်တယ်။ကိုအဖူကကြောက်မသွားဘူး။သမီးကိုတိတ်ပြီးတာနဲ့အဲကန်းလေးကဆိုဖာပေါ်ခွခွေလေးလဲနေမိတယ်။နည်းနည်းညင်းနေမယ်နော်။စကားတံကိုပြန်ပြီးကြားရအောင်တော့ရဲချင်းစိတ်ကနုမေရင်ထဲကယုံကြွာလာတယ်။ညင်းနေမဆိုတာဘယ်နှစ်နာရီကိုမောင်းဆိုလိုပါသလဲ။နာယံဘော်ကနာရီတော့ဆယ်နာရီကျော်ခဲ့ပြီလေ။ခေါင်းကမိုးဝေခြင်းတော့နုမေမျက်လုံးအစုံကိုမှိတ်ထားတယ်။နှလုံးကဆင်းလုံရှောင်းမှုနဲ့အခုံမြန်နေတော့ပောက်ကွဲခြင်းစိတ်ကိုထိန်းထားရတယ်။လူကတုံရင်ခြင်းတော့ငိုခြင်းစိတ်ကိုမျိုးသိမ့်ထားရတယ်။မျက်လုံးတွေမှိတ်ထားပေမဲ့အမျိုးသမီးနဲ့မောင်ကိုအာယုံမှတွဲလျက်မြေရောက်လာတော့မခက်ဘူးလားအားငယ်နေတဲ့သူအနာမှာမောင်ကချောမော့နှစ်သိမ့်နေရမှာပေါ့သူ့အတွက်မောင်ဟာအားကိုးဝယ်ရာချစ်သူဟောင်းမိတ်ဆွေမောင်အတွက်လည်းသူဟာပြစ်ထားလို့မရတဲ့တန်ရုံးစင်ကြိုးတမင်းနုမေရှိတာကိုမောင်တို့နှစ်ယောက်မေ့လျော့နေခဲ့ပြီလားမုန်းနေတဲ့ကြားကနုမေကြုံယုံထားလိုက်တယ်အေကန်းလေးကိုလှမ်းဝင်လာတယ်ကလေးအောက်မှာထားလိရှိတဲ့ခီးဆောင်အိတ်ကိုယူပြီးကလေးမော်တင်နေအိတ်ထဲကိုတမီးအဝတ်စားလေးတွေအသုံးဆောင်လေးတွေစားထည့်တယ်။နုမေရဲ့အဝတ်လည်းသုံးလေးစုံယူတယ်။ဒ
ดีเจจะก้าเข้าแต่ใจยังนุ่มเมย์ก็จะยังไม่เอาออกมาละไม่เมย์ก็รอเอ็งพี่โม่พี่พี่มาเลยถ้าเมย์ตั้มมี่ไม่ขันใจไหนน้องเมย์เอ็งก็เสียใจไปเลยจ้ะตั้มมี่ก็จะแช่ลูโลเน่อยากเลี้ยงเน่เมียนาก็จะแช่ปล่อยเด็กเมียหลงผมมาพูดดีไปน้องก็จะแช่อัตันทรายเลยตั้มมี่เลี้ยงน่าเลยนุ่มเมย์ยังน่าหลงฮะสุดสุดก็จะปวดคอเลยวันนี้สินาเจนสิฮะน่าหลงด้วยกูสั่งจูงสีตลอดไป งูชาจริงๆเนี่ยแต่มีเมียนาโกนุ่มเมย์เงี้ยนี่เลยเอพี่เก่งๆเอพี่เอาหนี้ได้แต่มีกันเลยเอพี่เอาจริงมาเราเช้าหนี้ได้ก็พี่ๆเลยอย่าอุ้งเชิงจีเอพี่ก็มีอะไรหนี้กันละเอ็งหนี้ได้เราไหมสิ่งก็สวยในแห่งจุ้ยแต่มีเย่ป้าเมียเลยก็พ่อพ่อเลยแน่ช่วงนี้นุ่มเมย์เมียเราเองก็มีอีกบางคนสิจ้าจ้าพิลาเลยแล้วน้องมาสู้สิเนี่ยแต่มีเมียนาสิ่งก็อันยังคอยอะไรยันน่ะนุ่มๆเลยก็เงี้ยนี่เลยค่ะ นุ่มเมย์ไม่ก็พิมพ์พิมพ์แบบยาตรียาอะไรไม่ก็ตั้มก็คนนี้เด็กๆเมย์อีจ้าแกพูดละแต่ใจน้องพี่ๆที่ไม่คงเลยไม่จีจันเลยจ้ะที่เราส่งยังไม่ก็ท้องสั่นอาจารย์พี่นี่เอาไหมยาก็จะพี่ๆคิดเสร็จแล้วนายเดจะเช็คก็นุ่มเมย์น่าสนใจนะเจ้ามือหานายเล่นแต่บอฮีเล่คอยยิ้มซีโมงงูจีนี่ตลอดไปมองพี่ยาวแล้วนุ่มเมย์ก็ท้องสั่นอาจารย์ จะก้าวไปบีบีจูเลยนุ่มเมย์ยังน่ากูอเมียไล่พันนี่เลยมองยังลงนี่มาไปลุยจุยป่าวนี่มาเลยมองพี่นี่มาไปลุยจุยส่งเที่ยนี่มาเลยแล้วเราเสร็จแล้วไอ้ยุยจุยก็เตยมาคุยไปนุ่มเมย์พี่นี่เลยนุ่มเมย์นี่เก่าเยอะละยันน่าเนเน่หน้านี่ตลาดลุนี่เก่าหน้าไปมานุ่มเมย์ป๊อปป๊อปป๊อปไปพี่ไล่เปลี่ยนเลยมองไอ้แค่เนี่ยเหมือนตัวเราโก้แล้วจีเนี่ยมีเลยแต่ไม่เลิกก็ชิสโน่น่าไล่เด็กพากิน จะแช่ลุลุยงาพากันยังยืนจ้ามายังได้ตัวเปลี่ยนเลยแต่ไม่เลยเอริมยังเว้นก็งี้เนี่ยมีแต่ใครแต่มารอการเอาก็นักวิทยาศาสตร์เปลี่ยนยังนี่เลยขยี้สาวอีกเลยก็นุ่มเมย์แล้วมันจะเหี้ยบุ